ကျွန်တော်တို့ဗုဒ္ဓဘုရားသမီးတွေအတွက်ဆက်လက်ပြီးတော့လမ်းညွှန်ပေးသွားမှာဖြစ်ပါတယ်။ 蘇剛တဲ့တော့ကကလေးဖြစ်ပါတယ်အဲ့တော့ဒီကဗျာလေးကနံပါတ်20လို့ခေါ်တဲ့ရှင်ပြန်ထမြောက်ကဗျာလေးပါနံပါတ်အပြည့် အောင်မြင်တာအစဉ်ပြေတာကောင်းမြတ်တာကိုတွေ့ရပါလိမ့်မယ်အဲ့တော့တပတ်တာအတွင်းမှာဘဝအတွက်ငွေကြီးကြီးပွားရေးအတွက်တပတ်တာအတွင်းမှာလှုပ်ဆောင်မယ်ဆိုရင်လှုပ်တဲ့တပတ်တာကာလပါလှုပ်ပါအဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်ကောင်းတဲ့ခရီးတွေသွားရမျိုးသို့မဟုတ်ရက်ဝေးရနေပြီးတော့ကောင်းတဲ့အကူအညီတွေအခွင့်အလမ်းတွေရတာမျိုးကြုံရတာပါတယ်တပတ်တာအတွင်းမှာကွဲကွာနေတဲ့သူတွေနဲ့ပြန
ဲ့ပြန်ပြီးအဆင်ပြေတတ်တယ်တပတ်ရအတွင်းမှာဆိုလို့ရှိရင်နမိတ်အားဖြစ်ပေါ့နော်မိသားစုမှာပဲဖြစ်ဖြစ်ဆွေမျိုးမှာပဲဖြစ်ဖြစ်ယင်းနေရာထိဆက်ရမှာကလေးမွေးတဲ့နမိတ်နော်ကလေးမွေးတဲ့နမိတ်ကျမ်းမရင်မကောင်းတဲ့သူကပြန်ကျမ်းမာသွားတယ်ဆိုတဲ့နမိတ်ဆေးရုံတန်းနေတဲ့သူကဆေးရုံကနေပြန်ကောင်းပြီးဆင်းလာတဲ့နမိတ်မျိုးတွေ့ရင်တပတ်ရဒါအတွင်းမှာဗုဒ္ဓဘုရားသမီးတွေအတွက်ကံကောင်းတဲ့နမိတ်လို့ယူဆပါဟုတ်ဒါကံကောင်းတဲ့နမိတ်ပါလားဒီနမိတ်မြင်တယ်တွေ့တယ်ကြားတယ်သိတယ်ဆိုရင်ဒါကံကောင်းတဲ့နမိတ်အဆဆအရာမှာပို့ပြီးတော့ပြည်လဲလာမယ်အစဉ်ပြေလာမယ်ဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့အလောက်ကံနေအနေနဲ့ဆိုလို့ရှိရင်တပတ်တာအတွင်းမှာအစဉ်မပြေတာတွေကပြန်ပြီးအစဉ်ပြေလာမယ်ငွေကြီးတွေတပတ်တာအတွင်းမှာအစဉ်မပြေဘူးအစဉ်မပြေတဲ့ငွေကြီးကိစ္စတွေဒီတပတ်တာအတွင်းမှာပြန်ပြီးအစဉ်ပြေလာမယ်အဲ့တော့ရှစ်ကာလတွေရှစ်ယတ္တပတ်တွေမှာအစင်မပြေထားတဲ့ကိစ္စတွေကဒီတပတ်တာအတွင်းမှာဘုရဝူသားမီးများအတွက်ပြန်ပြီးတော့အစင်ပြေလာတာကိုအစင်ချောလာတာကိုတွေ့ရပါလိမ့်မယ်။အဲအဲ့ဒီလိုပဲတပတ်တာအတွင်းမှာကောင်းတဲ့ပေါ့နော်အလားတရားသံတို့နော်သချင်းသံတို့ကောင်းတဲ့မုံမြတ်တဲ့တရားသံသချင်းသံသို့မဟုတ်အဲ့လိုဟာမျိုးတွေလည်းကြားရတာမျိုးအမှတ်တမဲ့နော်ဒါမျိုးတွေဖြစ်တတ်ပါကြာရမြင်ရတွေ့ရရင်ဒါကောင်းတယ်တပတ်တာအတွင်းမှာဒါလဲနမိတ်ကောင်းလို့ယူဆလို့ရပါတယ်အဲ့တော့တပတ်တာအတွင်းမှာဘုရဘူးသားသမီးရဲ့အနေနဲ့ကံစားတာဒီကောင်းတဲ့အခြေအနေမှာကြာရောက်နေပါတယ်အဲ့တော့ကိုကရှေ့ကပြောခဲ့သလိုပဲလှုပ်ရှားရှိတာကိုဒီတက်မကပိုစူးစမ်းပြီးတော့လှုပ်ဆောင်သွားဖို့လိုအပ်ပါတယ်အဲ့တပတ်တာအတွင်းမှာဒီတက်မကကံဒီကံဒီပို့ပြီးတော့ကံစားတာတွေမြင့်မားပြီးပို့ပြီးကောင်းသွားအောင်ဆိုလို့ရှိရင်ဘုရဘူးသားသမီးများအတွက်မုံလုံးရီပေါ်စွန့်တော်ကပ်ပါအဲ့တော့အလုံးရီအဖြစ်ဆိုအလုံးရီ20ကိုမုံလုံးရီပေါ်စွန့်တော်ကပ်ပါမနက်ပိုင်းမှာကတ်လို့ရပါတယ်မနက်6နာရီ10မိနစ်သို့မဟုတ်9နာရီ10မိနစ်သို့မဟုတ်10နာရီ10မိနစ်မှာအချိန်အဖြစ်ဆိုရင်လည်းအဲ့ဒီအချိန်တွေမှာကတ်လို့ရပါတယ်အဲ့တော့တပတ်တာအတွင်းမှာအကောင်းဆုံးသောအရာဆိုလို့ရှိရင်ဘုရဘူးသားသမီးတွေအတွက်အဖြူရောင်ဒီအကောင်းဆုံးသောအရောင်ဖြစ်ပါတယ်သို့မဟုတ်ပန်းရောင်ဒီအကောင်းဆုံးသောကံကောင်းစေမယ့်အရောင်ဖြစ်ပါတယ်တပတ်တာအတွင်းမှာအကောင်းဆုံးသောအကျိုးပေးကဏ္ဍအားအကောင်းဆုံးကဏ္ဍဆိုလို့ရှိရင်အဲကျွန်တော်တို့နှစ်ကဏ္ဍသို့မဟုတ်ခုနှစ်ကဏ္ဍတွေကအကျိုးပေးပါတယ်ကောင်းပါတယ်အဲ့တော့ဒါကတော့ဘုရဝူသားသမီးများအတွက်တပတ်တာအတွင်းလမ်းညွှန်ပေးခဲ့တဲ့ကံစားတာကံကြမ္မာဖြစ်ပါတယ်